မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့နိုဝင်ဘာလ29ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မြန်မာပြည်မြောက်ပိုင်းအိန္ဒိယနိုင်ငံနဲ့နယ်နိမိတ်ချင်းထိစပ်လျက်ရှိတဲ့ဟုံးမလင်းမြို့ကိုတော်လိုင်းတပ်ဖွဲ့များကဝင်းရပိတ်ဆို့ထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်သခိုင်းတိုင်းဟုံးမလင်းမြို့နယ်မှာရှိတဲ့စစ်ကောင်စီနဲ့ရှမ်းနီတပ် SNA တပ်ဆွဲထားတဲ့စခန်းများကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF ပူးပေါင်းတပ်ဖွဲ့များကတိုက်ခိုက်သိမ်းယူထားပြီးတော့စစ်ကောင်စီဟာမြို့ပေါ်စခန်းများမှာသာတပ်ဆွဲထားတယ်လို့သခိုင်းတိုင်းစီရေးသတင်းရင်းမြစ်ကပြောပြထားပါတယ်ဟုံးမလင်းရဲ့ဘေးပတ်ချားလေတွေကနေဝိုင်းပတ်ပြီးတော့ပိတ်ဆို့ထားပါတယ်ကချင်ဘက်ကဆိုရင်ဆယ်စင်းဘက်ကနေ KIA နဲ့ PDF ကရှေ့ကိုတိုးလာနေပါတယ်ဟုံးမလင်းရဲ့အခြေအနေကစစ်တပ်ကမြို့ထဲမှာပဲရှိတော့တယ်လို့ပြောလို့ရတယ်လို့ဟုံးမလင်းမြို့နယ်ကပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တအုပ်ကရှင်းပြထားပါတယ်ဟုံးမလင်းမြို့ကိုမြို့သိမ်းတိုက်ပွဲခေါင်းစဉ်နဲ့စီရေးဖော်ဆောင်ခြင်းမဟုတ်သေးတော့လေကာကွယ်ပူးပေါင်းတပ်ဖွဲ့များနဲ့မဟာမိတ်များဟာလာပေါင်းများစွာအကြားဗျူဟာမြောက်တိုက်ခိုက်နေခြင်းလို့စီရေးသတင်းရင်းမြစ်တအုပ်ကပြောပါတယ် KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့ဟာပြီးခဲ့တဲ့အောက်တိုဘာလကုန်မှာဟုံးမလင်းမြို့တစ်ဖက်ကမ်းဆယ်စင်းကျေးရွာကစစ်ကောင်စီနဲ့ရှမ်းနီတပ်ပူးပေါင်းစခန်းတစ်ခုကိုလည်းသိမ်းယူခဲ့တယ်လို့သိရပါတယ်။နိုဝင်ဘာလဇန်ပိုင်းကလည်းစစ်ကောင်စီနဲ့ရှမ်းနီတပ်အင်အား200ခန့်တပ်ဆွဲထားတဲ့ရှစ်မျက်နှာဖျားကုန်းနဲ့ပန်းချယ်စခန်းတို့ကိုသိမ်းယူခဲ့တယ်လို့သိရပါတယ်။ဒါအပြင်ဟုံးမလင်းမြို့နယ်ရွှေတွင်းရွာနဲ့စိုင်းပန်ရွာအနီးက SNA စခန်းကိုနိုဝင်ဘာလ19ရက်နေ့မှာသိမ်းယူခဲ့တယ်လို့သိရပါတယ်။ဟုံးမလင်းမြို့နယ်မှာပြီးခဲ့တဲ့ဩဂတ်စ်လ20ရက်နေ့ကနေ24ရက်အတွင်းတိုက်ပွဲတွေအပြင်းထန်ဖြစ်ပွားခဲ့ပြီးတော့စစ်ကောင်စီတပ်က15ဦးသေဆုံးက22ဦးဒဏ်ရာရရှိခဲ့ပြီးတော့9ဦးကိုအရှင်ဖမ်းမိခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝင်ကြီးဌာနအမတ်1စစ်ဒေသကထုတ်ပြန်ထားပါတယ်။ဒါအပြင်ပြီးခဲ့တဲ့ AP လဇန်းကလည်းဟုံးမလင်းမြို့နယ်ကပြူစောတိအားကောင်းရွာကျေးရွာများဖြစ်တဲ့ကျွန်းကုန်းရွာတောင်တွတ်ရွာအင်ဂျင်းမော်ရွာမနော်တာရွာတို့ကိုတော်လိုင်းတပ်ဖွဲ့များကပိတ်ဆို့တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အထက်ပါရွာ၄ရွာကပြူစောတိအင်အားစုစုပေါင်း120ခန်းဟာပြည်သူ့ကာကွယ်ရေးတပ်ဖွဲ့များထံမှလက်နက်ချအလင်းဝင်ခဲ့တယ်လို့သိရပါတယ်။လက်နက်မျိုးစုံ130လက်အပါအဝင်ခရမ်းမီးကြောင့်များမျိုးစုံကိုလည်းသိမ်းပိုက်ရရှိခဲ့ကြောင်းအမတ်1စစ်ဒေသကသတင်းထုတ်ပြန်ခဲ့ပါတယ်။ဟုံးမလင်းမြို့နယ်အတွင်းပါဝင်တဲ့ရွှေပြည်အေးမြို့ကိုလည်းတော်လိုင်းတပ်ဖွဲ့များက2023ခုနှစ်နိုဝင်ဘာလ22ရက်နေ့မှာမြို့ကိုသိမ်းယူနိုင်ခဲ့တယ်လို့သိရပါတယ်။မြို့သိမ်းတိုက်ပွဲအတွင်းမှာစစ်ကောင်စီတပ်သား10ဦးကိုဖမ်းဆီးရမိခဲ့ပြီးတော့လက်နက်ခဲယမ်းများကိုသိမ်းဆည်းရရှိခဲ့ကြောင်း NUG ကာကွယ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။ဟုံးမလင်းမြို့နယ်နဲ့ဆက်ဆက်နေတဲ့တမူးခရိုင်ကမြို့သစ်မြို့နယ်ခမ်းပတ်မြို့ကိုလည်းတော်လိုင်းတပ်ဖွဲ့များကသိမ်းပိုက်ထိန်းချုပ်ထားတယ်လို့သိရပါတယ်။အခုရက်ပိုင်းအတွင်းမှာစစ်ကောင်စီကဟုံးမလင်းမြို့နယ်နောင်ပိုအောင်ရွာကဒေသခံများကို PDF ထောက်ပို့ဆိုပြီးဆွဆွဲကဖမ်းဆီးမှုများရှိနေပြီးဒေသခံများအနေနဲ့စစ်ရေးသတိရှိကြရန်ဟုံးမလင်းမြို့အခြေဆိုင်ခန်းဒီခရိုင်အမှတ်3တပ်ရင်းဖြစ်တဲ့ HPDF 124ကတာဝန်ရှိသူကသတိပေးထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မန္တလေးတိုင်းညောင်ဦးမြို့နယ်ငတရောက်မြို့မှာရှိတဲ့စစ်ကောင်စီရဲ့ဌာနဆိုင်ရာရုံးများကိုတော်လိုင်းတပ်ဖွဲ့များကစီးနင်းတိုက်ခိုက်ခဲ့ပြီးတော့ရုံးအဆောက်အုံများနဲ့ဝန်ထမ်းအိမ်ယာများကိုမိရှုဖျက်ဆီးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ငတရောက်မြို့နယ်ကွဲလျှက်စစ်ဌာနပြန်ကြားရေးဌာနစောက်လုပ်ရေးဌာနပြန်ကြားရေးနဲ့ဆက်သွယ်ရေးဌာနတို့ကိုနိုဝင်ဘာလ25ရက်နေ့ဝေလီဝေလင်းအချိန်မှာစတင်တိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့တော်လိုင်းရဲဘော်တို့ကပြောပါတယ်။မနက်9နာရီကမှစချတာကျွန်တော်တို့လာတာနဲ့ရဲစခန်းဘက်ကိုဝင်ပြေးတာရဲစခန်းဘက်ကနေပြန်ပြစ်လို့တိုက်ပွဲဖြစ်တယ်အားလုံးရှင်းပြီးမှမနက်9နာရီလောက်မှပြန်ဆုတ်ခဲ့တာလို့တိုက်ပွဲဝင်ရဲဘော်တို့ကပြောပြခဲ့ပါတယ်ဌာနဆိုင်ရာရုံးများမှာလုံခြုံရေးယူထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များထွက်ပြေးသွားတဲ့အတွက်ရုံးများအတွင်းမှာရှိတဲ့စာရွက်စာတမ်းများကိုမိရှို့ကစစ်ကောင်စီတွေနေရာယူမဲ့နေရာများခန်းစစ်တီဆောက်ထားတဲ့တိုက်တန်းအိမ်ယာများကိုလည်းဖြိုဖျက်ခဲ့တယ်လို့ပုပ္ပါ Guerrilla Force PGF အဖွဲ့ကသတင်းထုတ်ပြန်ထားပါတယ်တိုက်ပွဲကိုပုပ္ပါ Guerrilla Force PGF ညောင်မြို့နယ်ပကဖပကံပြည်ဘလူးတပ်တောင်တာမြို့နယ်ပကဖညောင်ခရိုင်တပ်ရင်းကမြင်းကြံခရိုင်တပ်ရင်း3 21ပကံညောင်မြို့နယ်ပကဖတပ်ခွဲ3ဗိုလ်လက်ရမြိုင်အဖွဲ့တို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မန္တလေးတိုင်းမြင်းကြံမြို့နယ်စုံရွာကနေကုန်ကားတစ်စီးနဲ့ထွက်ခွာလာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုမိုင်းဆွဲတိုက်ခိုက်ရာစစ်တပ်ဘက်ကထိခိုက်မှုရှိနိုင်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ23ရက်နေ့မနက်7:00နာရီခန့်မှာမြင်းကြံမြို့နယ်စုံရွာကနေ6ဘိန်းကားနဲ့ထွက်လာတဲ့စစ်သားများနဲ့ပြူစောတိများကိုတော်လိုင်းတပ်ဖွဲ့များကတဲကြီးရွာအရှိတ်အရောက်မှာမိုင်း6လုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။မိုင်းခွဲတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်သားများထိခိုက်မှုရှိတဲ့အတွက်ကြောင့်တဲကြီးရွာအရှိတ်မှာရှိတဲ့လမ်းတစ်လျှောက်ကိုကုန်ကားတွေပေါ်ကနေစစ်ကောင်စီတပ်သားများကရန်တပ်ပစ်ခတ်ခဲ့ပြီးနိုဝင်ဘာလ24ရက်နေ့မှာတဲကြီးရွာအရှိတ်ကိုတောင်းနှင်းရှာဖွေမှုများပြုလုပ်ခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုအတွင်းမှာ TGYR တပ်ဖွဲ့ကရဲဘော်များအထိကိမရှိဘဲနဲ့ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။ငန်းစုံမြို့နယ်အတွင်းမှာထိတွေ့တိုက်ပွဲများဖြစ်ပွားလာနိုင်တဲ့အတွက်ပြည်သူများဂရုစိုက်သွားလာနေထိုင်ကြရန် TGYR Youth Guerrilla Counter Revolution NZ LPDF တပ်ဖွဲ့ကသတိပေးပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။
နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့အေယာဝတီတိုင်းပသိမ်မြို့အမှတ်ခွန်ရက်ကွက်အတွင်းမှာရှိတဲ့မြေထားလမ်းဘေးမှာရှိတဲ့နေအိမ်များကို9လအတွင်းဖျက်သိမ်းပြီးတော့ပြောင်းရွှေ့ကြရန်မြန်မာမြေထားတိုင်းတာဝန်ခံကနိုဝင်ဘာလ20ရက်နေ့ကခေါ်ယူသတိပေးလိုက်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အဲ့ဒီရက်ကွက်အတွင်းမှာရှိတဲ့မြေထားပိုင်မြေမှာနေထိုင်သူများကိုအစည်းအဝေးခေါ်ယူပြီးတော့2025ခုနှစ်ဧပြီလအတွင်းမှာအပိသက်ဖယ်ရှားပေးရန်ပြောဆိုခဲ့ကြောင်းဒေသခံများကပြောပြထားပါတယ်။မဖျက်ရင်အင်အားသုံးပြီးတော့ဖယ်ရှားမယ်လို့ပြောတယ်။မြေထားလမ်းတွေကလည်းအသုံးမပြုတာတော့ကြာပါပြီ။မြေငါးကလည်းပေးနေရတာပဲ။အခုလိုခေတ်ကြီးမှာကတခြားနေရာကိုပြောင်းရွှေ့ဖို့ဆိုတာကအခက်အခဲတွေရှိတယ်လို့အဲ့ဒီမြေမှာနေထိုင်နေသူတို့ကပြောပြထားပါတယ်။အဲ့ဒီမြေထားဌာနပိုင်ဆိုင်တယ်လို့သတ်မှတ်ထားတဲ့အမတ်ခွန်ရက်ကွက်မှာအင်ဂျီ300ခန့်ရှိပြီးတော့လွန်ခဲ့တဲ့15နှစ်ခန့်ကပင်နေထိုင်ခဲ့ကြသူများဖြစ်ပြီးစားဝတ်နေရေးအခြေတကျဖြစ်နေရကနေနေရာတစ်ကိုပြောင်းရွှေ့ရပါကအခက်အခဲများစွာရှိနိုင်ကြောင်းနေထိုင်သူများကပြောဆိုလာပါတယ်အဲ့ဒီရက်ကွက်အတွင်းမှာရှိတဲ့မြေထားလမ်းများကိုအသုံးမပြုတော့တာဟာ15နှစ်ဝန်းကျင်ကရှိတဲ့အတွက်ကြောင့်အဲ့ဒီနေရာများမှာမြေထားဌာနကိုလစဉ်ကြေးပေးပြီးတော့နေထိုင်သူများအပါအဝင်တချို့ဟာလည်းရထားလမ်းဘေးမှာခွင့်ပြုချက်မရှိဘဲနဲ့နေအိမ်ဆောက်လုပ်နေထိုင်သူများပါရှိလာခဲ့တယ်လို့သိရပါတယ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာရထားမြေဆိုပြီးတော့ပြန်လည်ရယူကြမှာ2023ခုနှစ်ကလည်းအမှတ်6ရက်ကွက်မှာရှိတဲ့နေအိမ်နဲ့ဆိုင်ကန်းတချို့ဖျက်သိမ်းပေးခဲ့ရကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်နွားပန်းကြီးရွာမှာအကြမ်းဖက်စစ်တပ်က12ရက်ကြာတပ်ဆွဲထားပြီးပြည်သူ6ဦးကိုဖမ်းဆီးရိုက်နှက်နေတဲ့အတွက်အသက်အန္တရာယ်စိုးရိမ်ရကစစ်တပ်ကပြည်သူများကိုရွာထဲကနေထွက်ခွင့်မပေးဘဲပိတ်လှောင်ထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ14ရက်နေ့မွန်လွယ်12:35မိနစ်ခန့်မှာရွာငံမြို့အဝင်မှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့ဂိတ်စခန်းကိုတော်လိုင်းတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်ခဲ့ပြီးတော့မူရစ်ရဲတပ်ဖွဲ့ကရဲအရာရှိရဲမှုအပါအဝင်ရဲ9ဦးပွဲချင်းပြီးတေဆုံးပြီးတဲ့နောက်အကြမ်းဖက်စစ်ကောင်စီတပ်သားအင်အား80ကျော်ခန့်ဟာနိုဝင်ဘာလ15ရက်နေ့မနက်ပိုင်းကစပြီးတော့နွားပန်းကြီးရွာကိုတနံများပစ်ခတ်ပြီးတော့ဝင်ရောက်စီးနှင်းခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီတပ်သားများဟာနိုဝင်ဘာလ26ရက်နေ့အထိ12ရက်ကြာတပ်ဆွဲထားပြီးကြေးရွာအတွင်းမှာရှိတဲ့အမျိုးသား9ဦးနဲ့အမျိုးသမီး2ဦးကိုအကြောင်းမဲ့ဖမ်းဆီးရိုက်နှက်ခြင်းကြောင့်အသက်အန္တရာယ်စိုးရိမ်ရတယ်လို့သိရပါတယ်။ဒါအပြင်အကြမ်းဖက်စစ်ကောင်စီတပ်သားများကကြေးရွာအတွင်းမှာရှိတဲ့ပြည်သူများကိုရွာပြင်ကိုထွက်ခွင့်မပေးဘဲလက်ရှိအချိန်ထိကိုဖမ်းဆီးပိတ်လှောင်ထားတယ်လို့သိရပါတယ်။နဗန်းကြီးရွာဟာအင်ဂျီ1000ကျော်ခန့်ရှိတဲ့ကြေးရွာကြီးတစ်ခုဖြစ်တယ်လို့သိရပါတယ်။နဗန်းကြီးရွာမှာတပ်ဆွဲထားတဲ့စစ်ခွေးတွေကပြည်သူ6ဦးကိုအကြောင်းမဲ့ဖမ်းဆီးရိုက်နှက်နေတာသူတို့တပ်ဆွဲထားတဲ့ရွာလေကောင်မှာဖမ်းထားပြီးတော့ရိုက်နှက်နေတာအသက်အန္တရာယ်စိုးရိမ်ရပါတယ်။ဘာတွေစစ်မင်းနေလဲတော့မသိဘူး။ပြည်သူတွေကိုရွာထဲကနေပေးမထွက်တော့ဘူး။ရွာထဲမှာပိတ်လောင်ထားတာ10ရက်ကျော်ပြီးစိုက်ပျိုးရေးလုပ်တဲ့ပြည်သူတွေလည်းဘာမှကိုမလုပ်ရဘူး။အကုန်လုံးကိုပေးမထွက်ဘူး။ရွာထိပ်ထွက်လာတဲ့သူတွေကိုစစ်တပ်ကဖမ်းဆီးရိုက်နှက်နေတော့ဘယ်သူမှမထွက်ရဲဘူးလို့ဒေသခံပြည်သူတို့ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့စကိုင်းတိုင်းကျွန်းလာမြို့နယ်ကုတ်ကိုကုန်းရွာမှာအကြမ်းဖက်စစ်တပ်က6ရက်ကြာတပ်ဆွဲထားပြီးကြေးရွာများကိုဇက်တိုက်စီးနှင်းနေတဲ့အတွက်ထွက်ပြေးတိမ်းရှောင်နေရတဲ့ပြည်သူများဟာပုံမှန်များပြားလာပြီးတောင်းတဲ့ချီရှိလာကစစ်ဆောင်ပြည်သူများကို drone နဲ့ဇက်တိုက်ဘုံကျဲတိုက်ခိုက်ခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ20ရက်နေ့မနက်အစောပိုင်းကစတင်ပြီးတော့ကံပေါက်ရွာကနေထွက်ခွာလာတဲ့အင်အား200ကျော်ပါတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းဟာကုတ်ကိုကုန်းရွာတိုက်နယ်ဆေးရုံကိုဝင်ရောက်စီးနှင်းတပ်ဆွဲပြီးတဲ့နောက်နိုဝင်ဘာလ26ရက်နေ့အထိကုတ်ကိုကုန်းရွာမှာတပ်ဆွဲထားကအနီးနားမှာရှိတဲ့ကြေးရွာများကိုဇက်တိုက်စီးနှင်းနေခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီအကြမ်းဖက်စစ်တပ်စစ်ကြောင်းဟာနိုဝင်ဘာလ20ရက်နေ့21ရက်နေ့နဲ့22ရက်နေ့တွေမှာကုတ်ကိုကုန်းရွာမဒေါင်ရွာလွတ်တိုက်ရွာနဲ့ဆွဲလဲရွာတို့ကိုဇက်တိုက်မိရှုဖျက်ဆီးခဲ့တယ်လို့သိရပါတယ်။ဒါအပြင်အကြမ်းဖက်စစ်တပ်စစ်ကြောင်းဟာ၎င်းတို့စစ်ကြောင်းထိုးရာလက်တလျှောက်မှာရှိတဲ့စစ်ဆောင်ပြည်သူများကို drone နဲ့ဇက်တိုက်ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ထွက်ပြေးတိမ်းရှောင်နေရတဲ့ပြည်သူအရေးအတွက်ဟာပုံမှန်များပြားလာနေကလက်ရှိအချိန်မှာတိမ်းရှောင်နေရတဲ့ပြည်သူဥယျာဉ်စုစုပေါင်း1000နီးပါးရှိလာပြီဖြစ်တယ်လို့သိရပါတယ်။လက်ရှိအချိန်မှာတကုန်းရွာကုတ်ကိုကုန်းရွာတမ်းမြပင်စုရွာမြဘုံသားရွာလွတ်တိုက်ရွာမဒေါင်ရွာဆွဲလဲရွာနဲ့ကန့်ဘလူမြို့နယ်အတွင်းမှာရှိတဲ့လက်ခုပ်ပင်ရွာအပါအဝင်အနီးနားမှာရှိတဲ့ကြေးရွာများကပြည်သူများပါထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်။စစ်ခွေးစစ်ကြောင်းကမထွက်သေးတော့ခွေးတွေမိရှုဖျက်ဆီးသွားတဲ့အိမ်အခြေအနေအရေးအတွက်ကိုတော့မသိရသေးဘူး။သူတို့ကကုတ်ကိုကုန်းမှာပဲထိုင်ပြီးတော့လွတ်တိုက်တို့ဆွဲလဲတို့အဲ့ဒီရွာတွေကိုတလဲစီမိရှုနေတာအခုတော့နည်းနည်းငြိမ်နေသေးတယ်။ဝင်းထဲနေကကုတ်ကိုကုန်းကိုရှို့တယ်ပြီးတော့လွတ်တိုက်ကိုရှို့တယ်မဒေါင်ကိုရှို့တယ်ဆွဲလဲကိုရှို့တယ်အဲ့ဒီရွာတွေကိုအချိန်ချင်းရှို့နေတဲ့ပုံစံပေါ့စစ်ခွေးတွေက drone ဘုံသီးတွေနဲ့နေတိုင်းကျဲချပြီးတော့တိုက်ခိုက်နေတယ်လေရင်ကလည်းဇက်တိုက်ပစ်နေတာတွေရှိလို့ရွာထဲကိုဝင်ပြီးအတီးပြုတ်ဖို့ခတ်နေတယ်စစ်ကြောင်းထိုင်တဲ့ကုတ်ကိုကုန်းရွာနဲ့ဆွဲလဲနဲ့မဒေါင်တို့ကမဝေးဘူးဆိုတော့စစ်ခွေးစစ်ကြောင်းကကုတ်ကိုကုန်းမှာထိုင်မယ်ဆိုရင်ပြည်သူတွေပြန်မဝင်နိုင်တဲ့အနေအထားရှိတယ်လို့ကျွန်းလာတက်ကြွလှုပ်ရှားသူများအဖွဲ့ကတာဝန်ရှိသူကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ